มิงลาวกันมั้ยคู่ส่วนเนาะดีไดนาเล่นแกงอภเผ่ญาญีลากันโอ้บ่เลยดีกินปีเนี่ยก็ดีกินทิ้งชุยาล็อกกี้ลามาปิดลงเนี่ยဖြစ်ပါတယ်ဒါဆိုရင်တော့ဒါဒီဒုတိယအကြိမ်မြောက်လို့ပြောလို့ရပါဒီလိုက်စားရဲ့နောက်ဆက်တွဲပေါ့လေဒီညီလာကမှာဆိုရင်တော့တိုင်းသားလက်နက်ကန်အဖွဲ့စည်းပေါင်း18ဖွဲ့ကတက်ရောက်ပြီးဆွေးနွေးမှာဖြစ်ပါတယ်တနိုင်ငံလို့ပြစ်ခတ်ရစေးဆိုင်ရာတွေအတွက်သဘောတူညီချက်တွေအသေးစိတ်ရရှိဖို့အတွက်ဆွေးနွေးမှာဖြစ်ပါတယ်ဆိုတော့ဒီဆွေးနွေးပွဲကနေဘာရက်လိုက်ထွက်ပေါ်လာမှာလဲပေါ့ဒီဒါဒီနေ့ကဆိုတော့ပထမနေ့ဆွေးနွေးပွဲပေါ့လေဒီဇန်နဝါရီ20ရက်နေ့20ရက်နေ့အထိဒီမှာဆွေးနွေးမှာဖြစ်ပါတယ်ဒီပထမနေ့ဆွေးနွေးပွဲကဘာရက်လိုက်ထွက်ပေါ်လာဆိုတော့ကိုတော့ဘာမှတော့မှာဖြစ်ပါတယ်တင်ညီလာကတော့ကျွန်တော်ပထမဆုံးပြောချင်တာကတော့ကျွန်တော်တို့တိုင်းသားအလုံးပမာပြည်သူတရားလုံးကမျောလင်းထားတဲ့ညီလာကတစ်ခုဖြစ်တယ်ကျွန်တော်တိုင်းသားစီလုံးညီညွတ်ရေးကိုဒီနေ့ဗမာပြည်နိုင်ငံရဲ့အခွင့်အခါနဲ့ကြုံကြိုက်တဲ့အချိန်မှာကောင်းမွန်တဲ့အခွင့်အလမ်းတစ်ခုဖြစ်တယ်ကျွန်တော်တိုင်းသားတွေဒီလိုဆိုရင်တွေ့ချင်းအားဖြင့်ကျွန်တော်တို့ရဲ့ဘုံသဘောတူညီချက်တစ်ခုကိုရဖို့အထီးကိုကျွန်တော်အများကြီးမျောလင်းပါတယ်ဟုတ်ကဲ့နောက်တစ်ခုကပေါ့လေဒီဒါဒီညီလာကနေလိုက်စားရဲ့နောက်ဆက်တွဲပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့နောက်ဆက်တွဲဆိုဒီညီလာကမှာအဓိကဘာတွေဆွေးနွေးဘာတွေညှိနှိုင်းကြမှာဘာဟိုအဓိကတက်ဖက်ဆိုင်ရာကြီးလားဒါမှမဟုတ်ရင်ဒီမော်နီတာရင်းကိစ္စကြီးလားဟုတ်အဲ့ဒါလေးနည်းနည်းရှင်းပြပါကျွန်တော်တို့ဒီညီလာကရဲ့အဓိကရည်မှန်းချက်ကတော့ကျွန်တော်တိုင်းသားတွေအားလုံးရဲ့ဒီဘုံသဘောတူညီချက်အဲ့ဒီဘုံသဘောတူညီချက်ကဘာလဲဆိုလို့ရှိရင်တပြည်လုံးပြည်ခါရစေးဆိုင်ရာသဘောတူညီချက်ကျွန်တော်တိုင်းသားတွေအမြင်အသီးသီးကိုစုစည်းပြီးတော့ဒီမှာပေါင်းချုပ်ပြီးတော့မှဒီတိုင်းသားတွေအကုန်လုံးရဲ့အမြင်ကိုဒါကျွန်တော်တို့စုစည်းပြီးတော့ယူဆောင်သွားမယ်ယူဆောင်သွားပြီးတော့နိုင်ငံတော်အစိုးရနဲ့တွေ့မှဖန်ပွဲမှာဒုတိယပွဲမှာနိုင်ငံတော်အစိုးရရဲ့သဘောထားနဲ့ကျွန်တော်တိုင်းသားတွေရဲ့သဘောထားဟုတ်တာပြီးတော့မှတပြည်လုံးဆိုင်ရာသဘောတူညီချက်တပြည်လုံးဆိုင်ရာပြည်ခါရဆဲရဲ့သဘောတူညီချက်ကိုကျွန်တော်ရရှိဖို့အတွက်အဲ့ဒီမျှော်မှထားပါတယ်ကိုညီလာကံကိုအစိုးရနဲ့အပြစ်ခတ်မရဆင်းနိုင်သေးပဲတိုက်ပွဲတွေမကြမကြဖြစ်ပွားနေတဲ့ KI ကိုလည်းတက်ရောက်ခဲ့ပါတယ်မင်းအောင်လည်းကမပြစ်နဲ့ဆိုကျွန်တော်လည်းမပြစ်ဘူးပြစ်ဆိုပြစ်တချာနေရခုလည်းတက်လာကြပြီအဲ့လိုမျိုးပဲဒါတော့စစ်ပြကြတော့သူရဲ့ KIO အောက်မှာက KIO ရှိတယ် KIO ကဟိုပတိပဲနဲ့စစ်တပ်ကမလုပ်ဘူး KNU ကဦးစီးကျင်းပတာဖြစ်ပြီးညီလာခံမတိုင်ခင်မှာ KNU အဖွဲ့ဟာနေပြည်တော်သွားပြီးတော့တမနာဦးသိန်းစိန်ပါဝင်ကာကွယ်ရေးဦးစီးချုပ်တို့နဲ့တွေ့ဆုံခဲ့ပါတယ်ဘုံသဘောတူညီမှုများရယူကြပြီးအတည်ပြုကြပါလို့လို့ကြည့်ပါရက်ကေထင်းချိုရလောက်ခိလာမှာပြုလုပ်တဲ့တိုင်းအသားလက်နက်ကိုင်ဖွဲ့များညီလာခံကိုဇန်နဝါရီ20ကနေ22ရက်နေ့အထိကျင်းပပြုလုပ်တော့မှာဖြစ်ပါတယ်ကျွန်တော်ဇေမောင်လောက်ခိလာကနေသတင်းပေးပို့ထားတာပါခင်ဗျာ